ကျောင်းလာနှစ်ထောင်ဆယ်ရှစ်တောက်ကြာနေ့တာချီလေးမျိုးမောဂဝိပဿနာတရားစင်းနေလုပ်ငန်းစဉ်ပြန်ပွားရေးဌာနအဖွဲ့ဝဲအမှတုံးရလေးစီရှိမောဂဝိသာယီအတွင်စီရင်ခြင်းပါကီလိုအတိရှစ်ဆယ်ငါးကြိမ်မြောက်ဆယ်ရက်ဒေသဝင်ဓမ္မတပင်တရားစခန်းပွဲတော်ကြီးဤဒီကနေ့ခုနှစ်ရက်ပြည့်မြောက်သောညချမ်းချင်းခါကာလတမန်ရတွင်ကျွေးရောက်တော်မူလာကြသည့် အလုံးတော်ဓမ္မမေဆွေယောဂီတော်စင်အပေါင်းတို့အားဆက်လက်ကျေးဇူးပြုပေးမယ်ပဋ္ဌံတရားတော်မြတ်ကသာနာပစ္စယောနှင့်မေကပစ္စယောတရားတော်ပါပစ္စယောလဲသာနာပစ္စယောမေကပစ္စယောသာနာပစ္စယောနှင့်မေကပစ္စယောနှင့်ပစ္စယောတို့ကိုမဟောကြမနာကြခင်ရောင်ကြီးတော်ဘွဲ့ ဖျံပင်ကာထာဖြင့်ဓမ္မတပင်ကိုစတင်လို့ပွင့်လင်းမှာဖြစ်ပါတယ်အာယုန်တပါစိတ်မတော်ပဲနာယူကြည်ညိုကြအောင်စို့နီလာနီလာနေစရံတိပိတာပိတာစရံတိယောလောဟိတာလောဟိတာသဗ္ဗောဒါတောတာတရံတိယောဓမ္မဓမ္မသမင်စိတ်ထာပဗ္ဗတံတိပဗ္ဗတရံ ဧဝံသဗ္ဗနာရံတိသောတာတုမေဘဂဝံတိရိပဋ္ဌာနနေနေထုဇံပဋ္ဌံကျံကိုတမ္မတန္တတအနုလုံပတိလုံအစုံအစံအဖံပံအထတ္တသုံးသစဉ္ညရောမူသောဘုရားရှင်ကိုရောမြတ်ဤနီလာသံတော်မုတ်စိတ်တော်မြေဝန်တော်တခိုစိညူသောအယထာနမှာ နီလာဂျာညူခွာညူယရနာညူကဲ့သို့စိန်တဲ့စုစုမြတ်တန်းလိုဖြင့်ညူမောင်းသောယောင်ကြီးတော်တတ်တို့သည်နေစရံဒီနေထောင်လာထောင်ပြမနာယောင်ယရနာနဝရအယောင်တို့ကိုထိတ်ကောင်းငါလွမ်းမိုး၍ဖြူဖြူကြွေကြွေ အဟောပွဲလျင်အစံတကျေလွန်လူ၍ကွန်ပြူတော်မူကြလေကုန်၏ပိတာသာဒိဉ္ဇွေလိုအီတော်မှလေပိတာမဟာလီကရွှေစကားနှင့်ရွှေသားရွှေကြီးထင်ကြီးသင်လင်းဘာဘဝင်ကုန်သောရန်တီယောဝါယံဝင်းလျက်ရွှေသောယောင်ကြီးတော်တတ်တို့သည် နေစရံဒီနေထောင်လာထောင်ပြမနာအယောင်ယရနာနဝရအယောင်တို့ကိုထိတ်ကောင်းငါလွမ်းမိုး၍ဖြူဖြူကြွေကြွေအဟောပွဲလျင်စံတကျေလွန်လူ၍ကွန်ပြူတော်မူကြလေကုန်၏လောဟိတာအာရောရှာရောနှုတ်ခမ်းတော်နှင့်ခြေပွားရောလက်ပွားရောစသောကိုရောစိတ်စိတ်မှာ လောဟိတာခောင်းရင်စီကပလာနီနှင့်ဂျာနီအလားပရမညာဆင်းရှိကုန်သောအာဘာနီယဝင်လျက်နေသောယောင်ကြီးတော်တတ်တို့သည်နေစရံဒီနေထောင်လာထောင်ပြမနာအယောင်ယရနာနဝရအယောင်တို့ကိုထိတ်ခေါငါလွမ်းမိုး၍ ဖြူဖြူကြွေကြွေအဟောပွဲလျင်စံတကျေလွန်လူ၍ကွန်ပြူတော်မူကြလေကုန်၏။ဩဒတာဒံဆွေရောသွားရောမြဖြူရောဆုံးအုံးကလုံးဝေရှင်တော်တတ်မှာဩဒတာရံတိယောသဘေကျေယုံဇွန်ပန်းကုန်နှင့်ဝေရုံပေါ်ဆိုင်စိန်ပန်းကန်အတူဝေလေတော်ပွဲပြုနှင့် ကြံပြူပန်းအသွေးကဲ့သို့ဖြူဖွေးစင်ကြဲလျက်ဖြူသောယောင်ကြီးတော်တတ်တို့သည်နေစရံဒီနေထောင်လာထောင်ပြမနာအယောင်ယရနာနဝရအယောင်တို့ကိုထိတ်ကောင်းငါလွမ်းမိုး၍ဖြူဖြူကြွေကြွေအံ့ဩပွဲလျင်စံတကျေလွန်လူ၍ကွန်ပြူတော်မူကြလေကုန်၏။ ဓမ္မဓမ္မအထက်ဆံများတော်တက်လျှောက်မှအောက်ခြေဘွားတော်တက်ကိုထိုးထိုးကိုရောစိတ်စိတ်မှမင်းစိတ်သာစာခယံတွေအယောင်မယံတွေအယောင်တဝီဝီတပြောင်မြောင်တပြောင်အစင်ကဲ့သို့ထိန်ဝင်းညူမောင်းသောယောင်ကြီးတော်တို့သည်၎င်း
Babandarasa, Nami Eyang, Leasi Eyang, Yeranam Yuzo Yang, Jam Yuzo Yang. Tay Bian Wing, let Jishavian Sayang, Twat the Ghetto. You, Ghetto, Yang Yodo Dilagong. Babandandi, Nitong Latong, Biamana Ayang, Yerena Navara Ayang Logo. Take on a loamo yu. Shubyo chwe chwe aho boi leyen san de je londu yu kum yu ro mu ya le gong yi. E won yi do yao ni ro chao dwe gong no tu ho chi ju kwe so ghe di atai. Sabha na randi anyo de pya awa de li ane de su apshu de jao among de che. Yu bie ngwa ngwa chao ba yao zayan apai maingo. So by Yashiro Movie Tato Pagawa Bono Taraku Sono Movie On to New York at was only Chito Movie Tato Do to Don Loga Nyumbu Neva Move Chito Mudo Piashin Gorom Yajidi Me Batam Bisi Sedu Nipshin Poezi Gala Yonandago Swema Dambo Ajono E. Diri, Samengana, Pamya, Donyo, Sinsu, Nwe, Nau, Ugon, Twinko, Tonto, Ponai, Tadu, Betanya, Dwa, Sangazale, Tana, Kingo, Domu, Leva, Donoka, Kishang, Shui, Pongong, Guru, Myaji, Paya. ဒီကနေ့အားလုံးတော့ဓမ္မမေဆွေယောဂီသူတို့အစဉ်အပေါင်းတို့အားသာနာပစ္စည်းရောနဲ့မေကပစ္စည်းရောဆိုတဲ့ပဋ္ဌာန်းနှစ်ပစ္စည်းတို့ကိုဦးဇင်းမြတ်အချိန်ရတလောက်ကလေးကျေးဇူးပြုပေးသွားမှာဖြစ်တယ်။သာနာပစ္စည်းရောနဲ့မေကပစ္စည်းရောအဲ့တော့သာနာပစ္စည်းရောမေကပစ္စည်းရောဆိုတာတုတ်တန်တရားလေးလားအဘိဓမ္မာတရားလေးလား ဒန္တရားတွေထူကြတဲ့တရားကိုပါတရားလို့ခေါ်တာအဘိဓမ္မာတရားလို့ခေါ်တာအဲ့ဒီအဘိဓမ္မာတရားနဲ့ပြောနေတာအဲ့ဒီအဘိဓမ္မာတရားဆိုတာကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တာဒီလူပြည်မာလာနတ်ပြည်မာလာနတ်ပြည်မာဟောရေးဆိုတော့အဲ့ဒီနတ်ပြည်ကလည်းတော်ကောင်းမြတ်ကြီးပဲနတ်ပြည်မာဟောခဲ့တာ ดาวดินทานัพพีมาหอเกราเปอเปนอ่อมมาหอเกราเปนเลกติเปนอ่อมมาหอเกราเปอโปมาหอเกราปันฑุกะบะลาญาเจ้าพญาเปนเลกติเปนอ่อปันฑุกะบะลาญาเจ้าพญายิยะอโปมาพญาရှင်กุรอมเมจีหอริปิรมาเตยาริโกหอจาโรมูโกยาอะตเว လူပြည်ကနေပြီးတော့အဲ့ဒီဒါဝတိန်သာနတ်ပြည်ကိုကြွတော်မူရတာဒီတော်ကောင်းမြတ်ရဲ့ဘယ်နှလန်းနဲ့ဘယ်နှဖွာရှီလန်းအနေနဲ့ပြောရင်တော့ဘယ်နှလန်းနဲ့ဘဝအနေနဲ့ပြောရင်ဘဝတုံဘဝတဲ့နှလန်းသုံးဘဝဆိုတော့တော်ကောင်းမြတ်ရဲ့အဲ့ဒီသုံးဘဝကပထမဦးဆုံးတဖွာကတော့ဦးဇင်းတို့လူပြည်လူပြည်လို့ခေါ်တဲ့အိန္ဒိယနိုင်ငံ အိန္ဒိယနိုင်ငံသာဝတိမြို့တရက်ဖြူကုန်းလို့ဆိုတဲ့နေရာမှာတဖွာချဒုတိယတဖွာကတော့စတုမာရိနတ်ပြည်လို့ခေါ်တဲ့ယူကန်တို့တောင်ထိပ်မှာတဖွာချတတိယနောက်ဆုံးတဖွာကျတော့သရောကောင်းမြတ်ရဲ့ဒါဝတိန်သာနတ်ပြည်မြင့်မို့တောင်ထိပ်မြင့်မို့တောင်ထိပ်နဲ့တရန်နဲ့ဖြစ်တဲ့ဒါဝတိန်သာနတ်ပြည်မှာနောက်ဆုံးတဖွာချပထမဦးဆုံးတဖွာကလူပြည်
Tadiya Tapuaga Tawadena Nabi. Patama Tapuaga Rodrogomya Lubiga Tawati Mu Deepu Go. Tudiya Tapuajaro Yugando Dante. Tadiya Tapuagaro Mimo Dante. Mimo Dante Tawadena Nabine Tedene Lutilu Surano. E Arido Drogomya Nalane Panapoa. ตองภวาเปญณลันตองภวาเนี่ยตาวดินทานัพพีကိုအရောက်ကြောအဲ့ဒီလိုတာဝဒင်သာနတ်ပြီရောက်တဲ့အခါမှာဘုရားရှင်ကိုရောမြတ်ကြီးအပိဓမ္မာတရားတွေခေါ်ခဲ့ရာသည်ယူယူခေါ်ခဲ့ရာလားကြီးစုဆတ်ခြင်းလို့လားကြီးစုဆတ်ခြင်းပါဘုရားမေရောမိနတ္တာဘာတူလဲမေရောမိနတ္တာမေရောဖြစ်ခဲ့ဘူးတဲ့တန်တုတ်တိတ္တနတ္တာကိုကြီးစုဆတ်ခြင်းလုံးလို့ အဲ့တော့ဗိဓမ္မာတရားတွေဟောကြားတော်မူခဲ့တာဒီမေတော်ဖြစ်ခဲ့မှုတဲ့တန်တိုးတိတ္တနတ္တာကိုကြီးစုဆတ်ခြင်းလို့ဆိုတော့မေတော်ကသရောကောင်းမြတ်ကြီးဖယားအလောင်းတော်လေးမွေးဖွားပြီးတော့ဘယ်နှစ်ရက်နဲ့တဲ့မေတော်ကကွယ်လွန်သွားတာလဲ။ဖယားအလောင်းတော်သိတ္တာမင်းသားကလေးကိုမွေးဖွားပြီးတဲ့နောက်9ရက်ကြာတဲ့အခါမှာမေတော်ဟာနတ်ယောဇံကံတော်ကုန်သွားတဲ့အခါကျတော့မေတော်ရဲ့ကြီးစုကိုမဆက်ရသေးဘူး အဲ့တော့မေရောရဲ့ကြီးစုကြောင့်ငါအခုလောကရဲ့ကောင်းကျိုးတွေကိုဆောင်ရွက်ခွင့်ရတာမေရောကအလွန်အမြတ်မှကြီးစုများတာငါကြီးစုဆတ်အုံးမှာပဲဆိုတော့မေရောမရှိတော့ဘူးအဲ့ဒါဆိုရင်မေရောပင်မြန်ရောက်နေတယ်လို့စင်ကျင်လိုက်တဲ့အခါမှာအဲ့တော့မေရောဟာသရောကောင်းမြတ်ကြီးတာဝတိန္ဒနတ်ပြီမှာတန်တိုးတိတ္တနတ်သာအမြင်နဲ့ရှိနေသေးတယ်ဒါကြောင့်တာဝတိန္ဒနတ်ပြီမှာတော့ပြီးတော့ငါမေရောကိုကြီးစုဆတ်တဲ
Jesus such in Lono, Birma deari hora, Tajon, Birma deasura, you deala, Jesus sade dea. Badugo, Jesus sade dea. Mero mina dago, Jesus sade dea. Rogomia in shin on bioin, Miva, Jesus sade dea. Hoyela. Birma deasura badia, Miva, Jesus sade dea. Miva Jesus Sade Suragaleve Tama Boguri Sade Miva Jesus Mahobubia Drogomia Paya Sade Miva Jesus Lurele Paya Shengoromia Ji Miva Jesus Sada Bediane Sada Abidama Deane Sada Via Drogomia Akuna Niare Deaha Miva Jesus Sade Dea Ino Padu Sade Miva Jesus เออพระญาติเสด็จมิบะเจซูเปียไอ้တော့ตรอกอมญาตะแก่กูทุจาเรเตียอีเนี่ยเจซูมาสัตตาล่ะสัตตาครับเอ้ไอ้တော့พระญาติกรมญาติอะล้องတော်บัวก็တော့เมรอเยอบิสุอยุบยะกู 9 เมรอเยจีซูเบลุจีซูเตียะโกตีปิ๋อพระရှင်โกรมญาติจีซูไล่สัตตานเนาะเมรอเนี่ยเปเนี่ยเปนี่เลยอ่ะเปเนี่ยครับ9เยเปนี่เลยอ่ะเราเมรอจีซูโกดีลောက်ตรอกองญาติสัตเตส่วนโยคีญาติอุเซญาติอณีเนี่ยอะหมายสัตเตนน่ะพอมิบะจีซูหามะเหมียหลุล่ะเหมียหลุ ခொနဝါမြောက်ခொနဝါမြောက်နော်အေးဟုတ်တယ်ဘယ်နဝါမြောက်လဲခொနဝါမြောက်မှာတရောကောင်းမြတ်ကြီးပြီးတော့အာယုံပြုကြည့်လိုက်ပေါ့ဗျာခொနဝါမြောက်ဆိုတော့ပြည့်စင်ကိုရောမြတ်ကြီးအလောင်းတော်ဟာတောထွက်သွားတာအသက်ဘယ်နှစ်26နှစ်မှာတောထွက်တာဗျာအဲ့ဒီတော့26နှစ်တောထွက်ပြီးတော့အဲ့ဒီမှာတရားအလုပ်တွေကိုကျူးစားအားထုတ်တာဒုက္ခရစရိယာကျင့်ဒုက္ခရစရိယာအကျင့်ကျင့်တာဘယ်နှစ် 26 နှစ်ထဲလိုက်တော့ဘယ်နှစ်35 နှစ်မှာဘာဖြစ်တာဘုရားယောဂီများအခုဘယ်နှစ်ရှိပြီဟောဗျာမဟုတ်တော့အဲ့တော့ဦးဇင်းတို့ဘုရားအလုံးတော်က35 နှစ်ကလေးကဘုရားဖြစ်တာ
no, loga ima, tu a chizone. Ero loga ima, nadali, a chizone, nadali, a mia sonso biro, drogomia, a twitch or a sin, yakom, chinchen, jugo, pomia, ato, paramido, ribu, chichin, pigger. Ero no zomboama, donze, and ane, she did a payata suelo pietwara, no? Erido. Those in Nane, Drogomia, a cool beat of my day, those in Nane, my Piampi de Soro, a beat of my day, or I got Conawas or all, those in Nare, my Conanita Paul. Lizene, and a little Lizene, Nani, a UMA Drogomia, a beat of my diarigo, Hore, Lutilumaya, Mapono, a Conawam Yama, a beat of my diarigo, Hojaro Mugera, Eddie, a beat of my got Drogomia, Conajan Shira. ပနေကျန်လေအဘိဓမ္မာကခொနေကျန်းတောင်ရှိတာအဲ့ဒီအဘိဓမ္မာခொနေကျန်းလုံးကိုဒရောကောင်းမြတ်ရဲ့ဝါရွင်ပဏလပလုံးဟောတာသုံးလပလုံးဟောတာဗျအဲ့ဒါဝါရွင်သုံးလပလုံးအဘိဓမ္မာတွေဟောတာနော်အဲ့တော့ဝါရွင်သုံးလပလုံးဟောသွားတဲ့အဘိဓမ္မာကလေးအဲ့တော့ဘယ်ကျန်းကိုဘယ်နေရမြန်ဟောတယ်လေဆိုတဲ့မှတ်တမ်းကလေးနည်းနည်းကလေးဦးဇင်းတို့မှတ်မိတော့ပေါ့ဗျာ အဲ့တော့အခုစိတ်ကူးရလို့အဲ့ဒါလေးကိုပြောလိုက်မလို့စောစောကအဲ့တော့ဤဝေတော့မထားပါဘူးအဲ့တော့ဘေကျန်းကိုဗနည်းရဲ့ဟောတယ်လေဆိုတော့လင်္ကာလေးပေါ့ဗျာလင်္ကာလေးရှိတာဓမ္မသင်ဝိပင်ကဓဝရတယစီဟောဒီလိုလာတာဓမ္မသင်ဝိပင်ကဓဝရတယစီတဲ့ဓမ္မသင်ဂဏီတော်ကောင်းမြတ်ရဲ့ဓမ္မသင်ဂဏီကျမ်းရဲ့ဝိပင်ကျမ်းရဲ့ဟောအဘိဓမ္မာခொနှစ်ကျမ်းထဲမှာဓမ္မသင်ဂဏီကျမ်းရဲ့ဝိ
ဓမ္မသင်္ကနီကျမ်းနဲ့တဲ့ဝိပင်ကျမ်းနှစ်အဲ့ဒီနှစ်ကျမ်းကိုကြတော့ဓမ္မသင်္ကနီကျမ်းနဲ့ဝိပင်ကျမ်းနှစ်ကျမ်းစလုံးပေါ့ဓဝရတယေစီဓဝရတဆိုတာဘယ်နှပါးလဲဆိုတော့ဆယ့်နှစ်ပါးဆယ့်နှစ်ရက်ပေါ့နော်ဓဝရတဆိုတာဆယ့်နှစ်ရက်ဓမ္မသင်ဝိပင်ကဓမ္မသင်္ကနီကျမ်းရဲ့ဝိပင်ကျမ်းရဲ့အဲ့ဒီကျမ်းနှစ်ကျမ်းကိုတဲ့မြတ်စွာဘုရားရှင်ကိုရုံးမြတ
weeping jangle penny ye. Send a ye for weeping ga, twadda ye see, twadda sura, send a ye bura. Chow ye jan jan ta do ye ne, or Tadu kata jan. Tadu kata jan wujar of yasin gurum yanji penny ye hoara. Chow ye hoyara. Chow ye ja jan da do ye ne, Bogala kone ye, hom ye ke di, Bogala binya jan sura shire. Erido Bogala binya jan goja of drogom ye, pene ye. Temetin weaving at Dwarada yesi, Chow ye ja jan da do ye ne, Bogala kone ye, hom ye ke di, oh, Bogala binya jan, pene ye dele. Katawo yesi ni. Kata wo tu jen so la si ye. Kata wo ye si ni. Ero kata wo tu jen wo pene ye le. Si ye jen, si ye yi, si ye ho la ho. Kata wo ye si ni. Wi ta ba ye mai jen. Ye mai jen jero wi ta so lo ayen na se ho la. Ye mai jen wo pene ye. Demetin wi bing ga. Dwada ta ye si. Chow ye ja jan da do ye ne, Ogala kone ye, hom ye ke di, Gatawo ye shi ni, We da ba ye mai jan, Binsa we bata na ye ne, Binsa we bata na ye ne, Binsa we sro binsa we da na se nga ye, Binsa we bata na ye ne, Bata na sura be jan le, Bata jan. Hari petanjang wo pinsa wita soro de bane ye ho la 25 ye ho la bya petanjang ji wo 25 ye ho la pinsa wi patthana ye ne la thong li me ro mi ko ho ti yetan ho ti mat tan ho ti yetan bo no e ari ro bya yin ko ro myin ji abhidhamma taya ri ko ho cha de so de niya ma Wasn't it that let lamp me the lock, my dangly bobia? Wasn't me the lock, and I lay the lock, Rogomia, which is you beat up today?
ရာဖျားရှင်ကိုရောမြတ်ကြီးအဘိဓမ္မာခုနှစ်ကျမ်းကိုဟောတဲ့ရက်ကလေးကိုဒါမှတ်တမ်းအနေအချင်းဘုသူတ္တအနေအချင်းတိကွင်မြာဘူးလားမှန်ပါဗျာအေးအဲ့ဒီတော့ဖျားရှင်ကိုရောမြတ်ကြီးဟာအဲ့ဒီလိုအဘိဓမ္မာတရားတွေကိုဟောတဲ့နေရာမှာပဋ္ဌာန်းကျမ်းတစ်ကျမ်းလေးကိုဘယ်နှစ်ရက်ဟောတာ အဲ့ဒီအဘိဓမ္မာတရားဒေသနာတော်မြတ်ကြီးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအဲ့ဒီလိုဟောကြားတဲ့အထက်မှာပဋ္ဌာန်းကျမ်းပဋ္ဌာန်းတရားကြီးကိုလည်းပဲတတော်ကောင်းမြတ်ရဲ့25ရဲ့တိုင်တိုင်ဟောကြားခဲ့တယ်25ရဲ့တိုင်တိုင်ဟောကြားခဲ့တဲ့ပဋ္ဌာန်းတရားပဋ္ဌာန်းတရားနဲ့ပြောနေတာပဋ္ဌာန်းဆိုတာဘာလဲဆိုရင်လိုက်ဆိုလိုက်ကြောင်းကျိုးများစွာကြောင်းကျိုးများစွာဆက်ဆက်ကဆက်ဆက်
ဟောဒီပဋ္ဌာန်းကျမ်းတော်မြတ်ကြီးရဲ့ကျေစာသွားလာရာဖြစ်လို့ပဋ္ဌာန်းတရားလို့ခေါ်ပါတယ်လို့မှတ်သားခွင့်မရဘူးလားဟုတ်ပါဘူးခင်ဗျာဒီအဲ့ဒီတော့သရောကောင်းမြတ်အခုပဋ္ဌာန်းတရားတွေကိုဆယ်လက်ပြီးတော့ကျေးဇူးပြုနေတာတပည့်စီခြင်းတပည့်စီခြင်းဆိုသလိုဟိတ်ကနေကျေးဇူးပြုတာကြတော့ဘာဖြစ်စီရော၆ပါးပြောပါအောင်လောဘဟိတ်
dosa te moha te alobha te adosa te amoha te eri hei chao ba ajong de yari ga ni pi lo ho be yau de yari nan de yari po paw la aw so pi lo jesu pyu da hei ga ni jesu pyu da ba pis yo e tu pis yo a myet ta pwe jesu pyu de di lo hmat ya le no ba lo jesu pyu da le အမြစ်တပွဲကျေးဇူးပြုတာအာယုံကနေကျေးဇူးပြုတာကတော့ပါပစ္စယောအာရမဏပစ္စယောတဲ့ရူပယုံတတ္တယုံကဏ္ဍယုံရတယုံဘုဒ္ဓဘာယုံစတဲ့ဒီအာယုံ၄ခန်းနေပြီးတော့တော်ကောင်းမြတ်ကြီးကျေးဇူးပြုတာအာရမဏပစ္စယောအာယုံကနေကျေးဇူးပြုလို့အာရမဏပစ္စယောတဲ့တော်ကောင်းမြတ်ကြီးအကြီးအမူအားဖြင့်ကျေးဇူးပြုတာကအဓိပတိပစ္စယောအဓိပတိပစ္စယောဆိုတော့အဓိပတိကဘယ်နှပါအမလီဖြည်းဖြည်းပြောပါနော်ဟုတ်လားမနေ့ကိုစဉ်းစားလိုက်ရဟုတ်လားအဓိပတိ၄ပါးစန္ဒာအဓိပတိဝိရိယအဓိပတိစိတ်တာအဓိပတိဝိမန္တာအဓိပတိပြန်ပြောပါဦးစန္ဒာအဓိပတိဝိမန္တာအဓိပတိဆိုပြီးတော့အလုံးပဲနဲ့ပါလေ၄ပါးအဲ့ဒီအဓိပတိတရား၄ပါးနဲ့တော်ကောင်းမြတ်ရေတခါတည်းအဲ့ဒီအဓိပတိတရား၄ပါးကနေပြီးတော့အကြီးမူအားဖြင့်ဂျေဇူးပြုလို့ပါပစ္စယောအဓိပတိပစ္စယောအကြီးမူအားဖြင့်ဂျေဇူးပြုတာအဓိပတိပစ္စယောပေါ့နော်အကြာမရှိဂျေဇူးပြုတာကအနန္တရာပစ္စယောကောင်းစွာအကြာမရှိဂျေဇူးပြုတာတမအနန္တရာပစ္စယောအတူတကွာဖြစ်၍ဂျေဇူးပြုတာသာဟာသာတပစ္စယောအချင်းချင်းအပြန်လန်ဖြစ်၍ဂျေဇူးပြုတာမိညာမိညာပစ္စယောမိယာအားဖြင့်ဂျေဇူးပြုတာအာကြည့်သောမိယာအားဖြင့်ဂျေဇူးပြုတာရှေးကဖြစ်၍ဂျေဇူးပြုတာနောက်မှဖြစ်၍ဂျေဇူးပြုတာအဖန်တလေးလေးမိဝဲသောအဖြစ်ဂျေဇူးပြုတာအကြောင်းကံဖြစ်၍ဂျေဇူးပြုတာအကျိုးဝိပက်ဖြစ်၍ဂျေဇူးပြုတာထောက်ပံ့သောအဖြစ်ဂျေဇူးပြုတာအစိုးရသောအဖြစ်ဂျေဇူးပြုတာအိန္ဒြိယပစ္စယောဆိုပြီးတော့တော်ကောင်းမြတ်အဲ့ဒီလိုဆွမ်းနိုင်သမျှဥစဉ်များဒါအတိပ္ပေကလေးညားလဲအောင်ဆိုပြီးတော့ကျေးဇူးပြုလာခဲ့တာအိန္ဒြိယပစ္စယောအထိပြီးသွားပြီးအခုဆက်လက်ကျေးဇူးပြုပြရမှာသာနာပစ္စယောပါတယ်လေသာနာပစ္စယောသာနာပစ္စယောတိဇာနေငါနိဇာနာသံမြုပ်တကနံဓမ္မနံတန်သမုဋ္ဌာနာနိသရူပနံဇာနာပစ္စယနာပစ္စယောဇာနာပစ္စယောတိဇာနာပစ္စည်းဆိုတာဇာနေင္ကာနိဆိုင်င္ကာ၅ပါး၇ပါးတို့သည်ဇာနသံပြုတ်တကဏ္ဍဓမ္မနံအဲ့ဒီဆိုင်င္ကာနိရှင်မောရှင်ဘက်နန္တရားတို့အား၎င်းတန်တမုဋ္ဌာနာနိသရူပနံယုတ်တရားတို့အား၎င်းဇာနပစ္စည်းနာဇာနပစ္စယတတ္တိဖြင့်ပစ္စယောဥပကာရကောကျေးဇူးပြုရသည်ဟောဒီဖြစ်ပါ၏ဆိုင်ကနာပါတနည်းအားဖြင့်ခုနှစ်ပါအဲ့ဒီဇိုင်းင်္ဂါတွေကနေပြီးတော့ဥပ္ပဲရှင်မောရှင်ပဲဖြစ်တဲ့နန္တရားနဲ့ယုတ်တရားတွေကိုကြီးစုပြုတာဇာနာပစ္စယောပါ။ဘာပစ္စယောဇာနာပစ္စယောပါ။အဲဇာနာပစ္စယောဆိုတာဇိုင်းင်္ဂါခုနှစ်ပါကနေပြီးတော့ဥပ္ပဲနန္တရားနဲ့ယုတ်တရားတွေကိုကြီးစုပြုတာတဲ့။အေးအဲ့ဒါကိုဇာနာပစ္စယောလို့ခေါ်တာနော်အဲ့ဒါဆိုတော့တော်ကောင်းမြင့်ဇာနပစ္စယောကလည်းဒီတကြောင်နဲ့ဒီဒီဘိုက်ထဲပါလာဆိုတော့ပြီးသွားပြီဟုတ်တယ်မို့လားပြီးသွားရောနော်အဲ့တော့ဇာနပစ္စယောအဲ့တော့ဇာနဆိုတော့တော်ကောင်းမြတ်ကတည်ပြီးသားပဲဇာနဆိုတော့ဘာလဲဆိုတော့ဇံပေါ့ဗျာဇံလို့ပြောရင်ယောဂီများအလုံးနားမလဲတယ်လားနားလဲနားလဲပြောနေဖို့မလိုတော့ဘူးဗျာအဲ့တော့ဇာနဆိုတော့ဇံပဲဟောအဲ့တော့အဲ့တော့ဦးဇင်းတို့ပါဠိစကားလုံးတွေပေါ့ပါဠိစကားလုံးတွေတော်တော်များများကိုမြန်မာတော်တော်လူလေကြတာအဲ့တော့အဓိပ္ပာယ်ကိုသူကအဓိပ္ပာယ်မပြန်တော့ဘဲနဲ့တခါလေပါဠိစကားလုံးလေးတွေကိုပါဠိမဟုတ်မြန်မာမဟုတ်လောက်လောက်ဖြစ်လိုက်တာနော်ဇာနဆိုတဲ့ပါဠိကိုဘယ်လိုပြောလိုက်တာဇန်ဆိုပြီးတော့ပြောလိုက်တာဘာမှန်းတော့မသိဘူးဟုတ်လားဇန်ဆိုတော့ဘာပြောတာ
အဲ့ဒီလိုပေါ့နော်ဇန်ဆိုတာအဲ့ဒါမြင်းမျိုးမုတ်ပြန်သွားတာဇန်ပေါ့ဟုတ်လားဒီလိုအဲ့တော့ဒါမြင်းမျိုးပေါ်ထားပါတော့အဲ့ဒါအဲ့တော့ဇာနာဆိုတဲ့ပါဠိကလေးကိုတော်တော်များများဇန်ဆိုပြီးတော့လောက်ချာရတာလေခါလေအဲ့ဒီမှာဘောအတက်ကလေးတင်လိုက်တာနဲ့ပြီးရောနိဗ္ဗာန်ဆိုပြီးတော့ဒီလိုပြည့်သွားတာအဲ့ဒီလိုမျိုးတွေပါဠိစကားလုံးတွေကိုဦးဇင်းတို့ကမြန်မာလောက်ပြလိုက်တာပေါ့အဲ့
ပါဠိကိုဖြတ်ပြီးတော့ပါဠိမဟုတ်မြန်မာမဟုတ်ပါဠိကိုဖြတ်ပြီးတော့သုံးလိုက်တာအဲ့တော့ပါဠိဖြတ်ဒီလိုမျိုးလေးခေါ်တာပေါ့နော်အဲ့တော့ထားလိုက်ပါတော့အဲဇန်ဆိုတာဘာပြောတယ်လဲဆိုတော့အဲ့တော့လောကကြီးမှာတရောကောင်းများကဇန်လို့ပြောလိုက်ရင်ယေရှုမိုးပြန်လာတယ်ကြီးပဲသွားပြီးတော့အဲ့ဒီလိုမြင်တတ်တယ်တကယ်ကတော့ယေရှုမိုးပြန်လာလဲဇန်ပဲယေရှုမိုးမပြန်လဲပဲဇန်ကတော့တဲ့ဇန်ရဲ
တခါတဏီကုံတဏီကံလှုပ်ကိုမလှုပ်ဘူးအဲ့ဒီကောင်ဇံဝင်စားနေတာဟုတ်ဝတ္ထုကြည့်နေအဲ့ဒါဇံဝင်နေတာဇံဝင်နေတာဒီလိုပြောတာနော်အခုဆိုရင်တော့ဝတ္ထုကတုံးခစ်မဟုတ်တော့ဘာခစ်ရတော့အဲအဲ့ဒါပို့နေရင်လည်း तू ဇံဝင်စားနေတာဟုတ်လားဒီလိုဖြစ်သွားပြီခစ်ကပြောင်းသွားပြီဟုတ်လားအဲ့လိုအဲ့လိုတော်ကောင်းများတခါတဏီကုံထိုင်ပွက်နေတာဟုတ်လားလှုပ်ကိုမလှုပ်ဘူးအာဇံဝင်စားနေတာအဲ့ကောင်ဒီနေ့မလှုပ်ဘူးအဲ့ဒီကောင်ဟောဒီလိုလာတာအဲ့ဒါဇံဝင်နေတာအဲ့တော့တော်သေးတာပေါ့ကိုယောဂီတွေကတရားအထုတ်ရင်းနဲ့ခါလဲဖုံးနေပါလေပေါ့မနေလို့ဟုတ်လားအေးအဲ့တော့ခစ်ကအဲ့လိုဖြစ်သွားပြီကြီးကြီးငယ်ငယ်ရွယ်ရွယ်လတ်လတ်ဒါတွေကသူကအဲ့လိုခစ်ရောက်သွားပြီနော်ထားလိုက်ပါတော့တဲ့ဇံဆိုတာအဲ့လိုငြိမ်းနေတယ်ဆိုရင်ဇံလို့ခေါ်တာအဲ့တော့စိုက်စိုက်စူးစူးအထူးမြဲမြန်ရှူအားတန်ဇံဟုခေါ်သတည်းဒါလေးကကဲလိုက်ဆိုကြည့်စိုက်စိုက်စူးစူးစိုက်စိုက်စူးစူးအထူးမြဲမြန်အထူးမြဲမြန်ရှူအားတန်ရှူအားတန်စံဟုခေါ်တည်းစံဟုခေါ်တည်းစိုက်စိုက်စူးစူးစိုက်စိုက်စူးစူးအထူးမြဲမြန်အထူးမြဲမြန်ရှူအားတန်ရှူအားတန်စံဟုခေါ်တည်းစံဟုခေါ်တည်းကဲနှစ်ခေါက်လောက်ဒီကမလားလို့မနေအောင်တာဟုတ်ပြီအဲ့ဒီတော့တော်တော်များများသူများတွေကပြောပြောနေတာသူဇံဝင်စားနေတာစသည်ဖြင့်ဩသူကဇံမဝင်ဘူးစသည်ဖြင့်ဒီလိုပြောနေကြတာလေအဲ့ဒါတွေကသူတို့ပြောနေတာကဟုတ်သလားမဟုတ်ဘူးလားသူတို့သိလို့ပြောတာလားဒီတိုင်းဝါတတာပြောတာလားဆိုတာဟောတော်တော်များအခုကြတော့စာနဲ့ပြင်းနဲ့တာရကလေးမရဘူးလားဩစိုက်စိုက်စူးစူးအထူးမြဲမြန်ရှူအားတန်ဇံဟုခေါ်တည်းအဲ့တော့အာယုံတစ်ခုကိုစူးစူးစိုက်စိုက်ရှုနေတာကိုဘာလို့ခေါ်လဲဇံလို့ခေါ်တာတဲ့အဲ့ဒါဇံဆိုတာအယုံတစ်ခုကိုစူးစူးဆိုက်ဆိုက်နဲ့ရှုမှတ်နေအဲ့ဒါဇံမှာပဲတဲ့အဲ့ဒီဇံလို့ပြောတဲ့ခါကျတော့တော်တော်ကောင်းမြတ်အဲ့ဒီမှာဇံနဲ့ပတ်သက်ပြီးတော့ဇံရင်ကစောစောကဘယ်နှပါတဲ့အဲခုနှစ်ပါးခုနှစ်ပါးနော်အဲ့တော့တော်တော်ကောင်းမြတ်များတော်ဖြင့်ဇံကတော့ဖြင့်ဇံရင်က၅ပါးလို့ဒီလိုအသိများတာပေါ့နော်အဲ့တော့ဇံက၅ပါးကတော့တည်ပြီးသားတော်တော်ကောင်းမြတ်ရဲ့ပထမဦးဆုံးကဝိတေဒုတိယကဝိဇာရာတတိယကပီတိနောက်ပြီးတော့ဒုက္ခဧကကတာဒါကတော့တော်ကောင်းမြတ်ဦးစင်းမြတ်သိထားတာပေါ့နော်ဝိတေရေဝိဇာရာရေပီတိရေဒုက္ခရေဧကကတာရေဆိုပြီးတော့အလုံးဘယ်နှပါ5ပါးပါဗျာအလုံး5ပါးရှိအဲ့ဒီ၅ပါးတည်းကနေပြီးတော့တော်ကောင်းမြတ်ရေဝိတေရေဝိဇာရရေပီတိရေဒါဘာမှမဆမ်းဘူးတော်ကောင်းမြတ်ရေဒီဒုက္ခလေးကနည်းနည်းလေးပြောင်းသွားတယ်ဒုက္ခလေးကဘယ်လိုပြောင်းသွားသလဲဆိုတော့ဒုက္ခကိုကျတော့တော်ကောင်းမြတ်ရေသောမနတ္တလို့ဒီလိုလေးပြောင်းသွားတယ်အဲ့တော့သောမနတ္တဆိုပြီးတော့နောက်တနည်းအားဖြင့်တော်ကောင်းမြတ်ရေဒေါမနတ္တတဲ့နောက်တစ်ခုကဘာလဲလေဒေါမနတ္တရေနောက်ဆုံးတစ်ခုကဥပိ္ပခာတဲ့အဲ့ဒီစကလုံးလေးသုံးလုံးတော်ကောင်းမြတ်ကြီးပြောင်းလာလိုက်တာဒုက္ခနေရာမှာသောမနတ္တဆိုတော့သူကတော့အရေးတွက်နေနေတော့မတူဘူးပေါ့ဒေါမနတ္တနဲ့ဥပိ္ပခာနှစ်ပါးထပ်တိုးလိုက်တော့အဲအလုံး9ပါးဖြစ်သွားတယ်နော်အဲအဲ့ဒါဇံအင်္ဂါဘယ်နှပါးတဲ့5ပါး
ခုနှစ်ပါးပေါ့ဗျာဦးဇင်းမြတ်တင်းယူတင်ခဲ့စဉ်အခါတုန်းကပြိမာတက်ခဲ့စဉ်အခါတုန်းကဇိုင်ငါ၅ပါးဒါကတော့အလုံးပြီးနေတာအခုအထက်ကရာကြည့်လိုက်တော့သူကခုနှစ်ပါးတယ်နော်အဲ့တော့ဒါထားလိုက်ပါတော့အဲ့ဒီတော့ဇိုင်ငါခုနှစ်ပါးကိုတော်ကောင်းမြတ်ကြီးတည်တည်ချာချာမှတ်ထားရမယ်ဒါဘာတွေကိုပြောနေတာလဲဆိုတော့တော်ကောင်းမြတ်ဇန်ချောင်းပြောနေတာအဲ့ဒီအင်္ဂါခုနှစ်ပါးနဲ့ပြည့်စုံနေတာကိုတော်ကောင်းမြတ်ကြီးဘာလို့ခေါ်တာဇန်လို့ခေါ်တာအဲ့ဒီအင်္ဂါခုနှစ်ပါးနဲ့ပြည့်စုံနေတာဇန်လို့ခေါ်တာတဲ့ဇန်ဆိုတာဒီအင်္ဂါတွေနဲ့ပြည့်စုံတာဒီအင်္ဂါတွေနဲ့ပြည့်စုံနေဆိုတော့ပထမဦးဆုံးစဉ်းစားကြည့်လိုက်တော့ဝိတက်ကဝိတက်ပေါ့ပထမဦးဆုံးကဘာလဲလေဝိတက်ပါဗျာဝိတက်ဒါမြန်မာလိုပြောတော့ဝိတက်အဲ့တော့ပါဠိလိုဝိတက်ကအဲ့တော့ဝိတက်ကဆိုတာဝိတက်ဝိတက်ဆိုတာဘာလဲဆိုတော့ကြံစီတာနော်ကြံစီတာဝိတက်ဆိုတာကြံစီတာအာယုံကလေးကိုကကြံစီလိုက်တာဘာလို့ခေါ်လဲဝိတက်အဲ့တော့အာယုံကလေးကိုကြံစီလိုက်တာကိုတဲ့ဝိတက်လို့ခေါ်တယ်အာယုံတစ်ခုကိုစပြီးကြံစီလိုက်တာအာယုံတစ်ခုကိုစပြီးတော့ကြံစီလိုက်တယ်အဲ့ဒါဝိတက်လို့ခေါ်တာအဲ့တော့အာယုံတစ်ခုကိုစပြီးတော့ကြံစီလိုက်တာကိုတဲ့တနည်းအားဖြင့်ပြောရင်အာယုံမောတင်ပေးတယ်လို့ခေါ်တယ်အာယုံမောတင်ပေးလိုက်တာပေါ့မိမိရဲ့စိတ်ကလေးကိုအာယုံမောအရင်တင်ပေးလိုက်တာအဲ့ဒါကိုကြံစီတယ်လို့ခေါ်တာအဲ့ဒီအာယုံမောတင်ပေးတဲ့သဘောတရားတင်ပေးတဲ့လက္ခဏာရှိတယ်အဲ့တော့လိုရင်းမှန်ရင်တို့ကြံစီတဲ့သဘောပေါ့အဲ့ဒါဝိတက်ဝိဇာရဆိုတာကတော့တော်ကောင်းမြတ်ဖန်တလေးလေးသုံးတတ်တဲ့သဘောတရားသုံးတတ်တာကဝိဇာရကျန်စီတာကဝိတက်သုံးတတ်တာကဝိဇာရပန်းပန်းထက်ထက်ဖန်တလေးလေးသုံးတတ်တာဝိဇာရအဲ့လိုတော်ကောင်းမြတ်ဝိဇာရနဲ့သုံးတတ်ပြီးပြီဆိုရင်ပီတိတဲ့ဝိတက်ရဲ့ဝိဇာရရဲ့ပီတိပီတိဆိုတာကနှစ်သက်တဲ့သဘောနှစ်သက်တာလေးကိုဘာလို့ခေါ်လဲပီတိလို့ခေါ်တာနိတ္တတာလေးကိုပီတိလို့ခေါ်တာဒီနေရာမှာဒုက္ခအစသူကသောမနတ္တသောမနတ္တဆိုတာကတော်ကောင်းများဝမ်းသာတာပေါ့နော်သောမနတ္တဆိုတာဝမ်းသာအဲဝမ်းသာတဲ့သဘောတရားလေးကိုသောမနတ္တလို့ခေါ်တယ်အဲ့တော့ဝမ်းနေတဲ့သဘောပေါ့ဝမ်းနေတာဝမ်းမသာတာပေါ့နော်စိတ်နှလုံးမသာမညာဖြစ်တာအဲ့ဒါကိုသောမနတ္တဆိုဝမ်းမသာတဲ့သဘောပေါ့ဝမ်းမသာတဲ့သဘောအဲ့တော့မကြည်မနှက်တော်ကောင်းမြတ်နှလုံးမသားမယားဖြစ်တဲ့သဘောတရားလေးကိုဒေါမနတလို့ခေါ်တယ်။ဒေါမနတရဲ့ဒေါမနတရဲ့သဘောကြတာကဒေါမနတသဘောမကြတာကဒေါမနတဥပိ္ခာတဲ့အသင့်အတင့်အဲ့တော့အသင့်အတင့်နှလုံးသွင်းသွားတာဥပိ္ခာပေါ့အဲ့တော့ဥပိ္ခာစိတ်ကလေးတည်ကြည်ငြိမ်သက်သွားတာကဧကကတာဒီလိုဖြစ်တာအဲ့တော့စိတ်ကလေးတည်ကြည်ငြိမ်သက်သွားတာကဧကကတာပေါ့အဲ့တော့ယောဂီများဦးဇင်းများနားလည်ထားတာကတော့အချင်းချုပ်ရင်ဇန်အင်ကအလုံးဘယ်နှပါးလဲဆိုတော့နားပါးလေအဲ့ဒါလေးကိုတော်ကောင်းမြတ်ကမှတ်မိထားတဲ့အတိုင်းပြောရင်ဝိတက်ရဲ့ဝိဇာရရဲ့ပီတိရဲ့ဒုက္ခရဲ့ဧကကတာရဲ့အာယုံမိမိရဲ့စိတ်ကလေးကိုတဲ့အာယုံမောတင်ပြီးတော့ကျင်စီလိုက်တာစပြီးကျင်စီလိုက်တာကဘာလဲလဲဝိတက်အဲ့ဒီအာယုံကိုအန္တလေးလေးသုံးသတ်တာကဝိဇာရနှစ်သက်တာကချမ်းသာတာကဒုက္ခဟောစိတ်ကလေးတည်ကြည်ငြိမ်သက်သွားတာကဧကကတာဧကကတာလို့ခေါ်တယ်တမာရီပေါ့အဲ့တော့အဲ့ဒီအတိုင်းဆိုလို့ရှိရင်တော်ကောင်းများသည်ပထမဦးဆုံးဝင်လီနဲ့ထွက်လီကလေးကိုပထမဦးဆုံးစပြီးတော့ရှုမှတ်တော့မယ်ဆိုပြီးတော့မိမိရဲ့စိတ်ကလေးကိုဝင်လီထွက်လီပေါ်တင်ပေးလိုက်တာဝင်လီထွက်လီလို့ခေါ်တဲ့အာယုံပေါ်မှာတင်ပေးလိုက်တာကိုဘာလို့ခေါ်တာဝိတက်ဝင်လေထွက်လေကိုငါစမှတ်တော့မယ်ဆိုပြီးတော့သူကအဲ့ဝင်လေထွက်လေအာယုံပေါ်စတင်လိုက်တာကဝိတက်အဲ့ဒီလိုစတင်လိုက်တဲ့အခါမှာဒီဝင်လေနဲ့ထွက်လေကလေးကိုတည်တည်ချာချာဖြစ်ပုံပြက်ပုံကိုသူကနည်းနည်းလေးစဉ်းကျင်ပြီးတော့သုံးသပ်လိုက်တဲ့သဘောတရားကိုဝိစာရယောဂီများဦးစင်းများရဲ့စိတ်ကလေးဟာအခုဝင်လေထွက်လေပေါ်ကိုရောက်သွားပြီပထမဦးဆုံးဝင်လေထွက်လေပေါ်ကိုအာယုံကလေးကိုစတင်လိုက်တာမိမိရဲ့စိတ်ကလေးကိုစပြီးတော့အာယုံပေါ်စတင်လိုက်တာကဝိတက်အဲ့ဒီဝင်လေနဲ့ထွက်လေကလေးကိုတော်ကောင်းမြတ်ဖြစ်နေတာလားပြက်နေတာလားဘယ်လိုနေထားလဲဆိုပြီးတော့အခြေအနေကိုသုံးသပ်နေတာကဝိစာရအဲ့ဒီလိုတော်ကောင်းမြတ်ဝင်လေနဲ့ထွက်လေလေးကိုတည်တည်ချာချာတဲ့တည်တည်ချာချာမှတ်နေတဲ့အခါကျတော့တော်ကောင်းမြတ်ကတည်တည်ချာချာစူးစူးဆိုက်ဆိုက်မှတ်လိုက်တာနဲ့ဝင်လေနဲ့ထွက်လေကိုတည်ချာမှတ်လိုက်တဲ့အခါကျတော့တော်ကောင်းမြတ်တဖြည်းဖြည်းနဲ့ကျေနပ်မှုရလာမိမိရဲ့စိတ်ထဲမှာကျေနပ်မှုလေးရလာတာကဘာလဲလဲအဲနည်းနည်းလေးချမ်းသာမှုလေးဖြစ်လာတာကဟောစိတ်ကလေးငြိမ်ပြီးတော့တည်သွားတာကဧကကတာတဲ့ဆိုင်ငါဘယ်နှပါအဲဆိုင်ငါ၅ပါးနဲ့တရောကောင်းမြတ်ရှုနေတာအဲ့ဒါတရောကောင်းမြတ်အဲ့ဒီအတိုင်းလေးတရောကောင်းမြတ်ကရှုနေတယ်ဆိုကြတဲ့ကဒါဇံဝင်နေတာပေါ့အဖြစ်နေတာဇံဝင်
အဲ့ဒီလိုသူတော်ကောင်းများရှုမှတ်နေတယ်ဆိုရင်ဒီဇိုင်းက၅ပါးနဲ့အညီရှုမှတ်နေတယ်ဆိုရင်မိမိရဲ့စိတ်ကလေးကမငြိမ်းအေးဘူးလားအေးပါဘူး။အော်စိတ်ကလေးငြိမ်းပြီးတော့အေးချမ်းနေတာကိရိသားတွေဝင်ခွင့်မရတော့ဘူးသူတော်ကောင်းများကြီးကိုယ်လေးငြိမ်းချမ်းစိတ်လေးငြိမ်းချမ်းအဲ့ဒီလိုကိုယ်လေးငြိမ်းချမ်းစိတ်လေးငြိမ်းချမ်းအောင်သူတော်ကောင်းများဇာနာပစ္စည်းနဲ့ကျေးဇူးပြုတာ။ရှင်မောရှင်မဖြစ်တဲ့နာနဲ့ရုပ်အေးချမ်းတော့အောင်ကိရိသားတွေဝင်ခွင့်မရအောင်ရုပ်နဲ့နာအေးချမ်းနေအောင်ဟောဒီဇိုင်းက၅ပါးနဲ့အညီဖြစ်တဲ့ဇာနာပစ္စည်းတတ္တိနဲ့ကျေးဇူးပြုပေးတာအဲ့ဒီလိုဇာနာပစ္စည်းတတ္တိနဲ့ကျေးဇူးပြုလိုက်တဲ့အခါကျတော့ကိုယ်ကလည်းငြိမ်းချမ်းစိတ်ကလည်းငြိမ်းချမ်းဇံဝင်စားနေတဲ့အတွက်ကြောင့်ငြိမ်းချမ်းနေတာကိလေသာဝင်ခွင့်မရတော့ဘူးတဲ့ကိလေသာတွေတရင်ကတခဏတော့ပယ်ခွာထားလိုက်ပြီအဲ့တော့ထာဝရတော့မပယ်နိုင်သေးဘူးပေါ့တရင်ကတခဏပယ်ခွာနိုင်တယ်အေးအဲ့ဒါဇံအင်္ဂါ၅ပါးနဲ့ညီတော်ကောင်းများကကြိုးစားနေတာအဲ့တော့တော်ကောင်းများဝင်လေးနဲ့ထွက်လေးကိုရှုတဲ့ခါမှလည်းပဲအဲ့ဒီတိုင်းရှုမှတ်တယ်လို့ခန္ဓာဉာဏ်ဆိုင်ပြီးတော့ရှုတဲ့ခါမှလည်းပဲတဲ့ဒီတိုင်းပဲမရှုရမှလားရှုရမှန်ပါပါအဲ့ဒီတိုင်းပဲတော်ကောင်းများဘာပဲပြောပြောမိမိတို့ရဲ့တန်တမာပေါ်လာတဲ့တခါတည်းရန်ကြတော့ကောင်းတဲ့စိတ်တွေလည်းပဲမလာဘူးလားမှန်ပါပါမကောင်းတဲ့စိတ်တွေလည်းမလာဘူးလားမှန်ပါပါဒီစိတ်ပဲလာလာတဲ့ပေါ်လာတဲ့စိတ်မှန်သမျှကိုအရှုခံလို့သဘောထားပြီးတော့ရှုဉဏ်မလိုက်ရမှလားလိုက်ရအဲ့ဒီစိတ်ကလေးတွေကိုပေါ်တဲ့စိတ်ကလေးတွေကိုရှုမယ်ဆိုပြီးတော့တော်ကောင်းများကြီးအဲ့ဒီအာယုံကိုပထမဦးဆုံးအာယုံမို့စိတ်လို့ခေါ်တဲ့အာယုံမို့စတင်လိုက်တာကဘာလို့ခေါ်တာဝိတက်အဲ့ဒီစိတ်ကလေးတွေကိုတော်ကောင်းများကြီးဆင်ញင်သုံးသတ်တာကဝိစာရအဲ့ဒီလိုသုံးသတ်ပြီးတော့ရှုမှတ်နေတဲ့အချိန်ကမှနှစ်သက်မှုတွေမဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒါကဘာလဲလဲဒီဒီစိတ်ကလေးနည်းနည်းချမ်းသာသွားတာကဒုက္ခစိတ်ကလေးအဲ့ဒီပုံမှာပဲငြိမ်သက်ပြီးတော့တည်ကြည်နေတာကဧကကတာဆိုတော့တော်ကောင်းမြတ်ဟာဇံဝင်စားနေတာအဲ့ဒီကျတော့မိမိရဲ့စိတ်ဟာဘယ်မှမရောက်တော့ဘယ်မှမရောက်တော့ဘူးဒီဝင်လေထွက်လေဆိုရင်လည်းဝင်လေထွက်လေပုံမှာပဲအာယုံကဒီပုံမှာပဲတည်နေတာဘယ်မှအာယုံပြားမသွားဘူးပြန့်မသွားတော့အဲ့တော့စောစောကပြောသလိုစိတ်ကလေးတွေကိုမှတ်တယ်ဆိုရင်လည်းပဲအဲ့ဒီစိတ်ကလေးတွေရဲ့ပုံမှာပဲငြိမ်နေတာငြိမ်နေတာအဲ့ဒါဘာလဲဆိုသူဇံဝင်စားနေတာသူဇံဝင်နေတာဇံဝင်နေတာဒီအာယုံရဲ့ပုံမှာပဲငြိမ်ပြီးတော့တခါတည်းဘယ်မှမရောက်တော့အဲ့ဒီလိုတော်ကောင်းများကဇံဝင်နေပြီဆိုရင်တဏှာကြီးဆိုတာဘာမှမကြလိုက်ဘူးလို့ပဲကြီးမောင်းခေါတော့ဟာမြန်လာပါလားဒီနေ့ငါတရားမှတ်ကောင်းလိုက်တာကြီးမောင်းခေါတာမြန်လိုက်တာဩတရားမှတ်ကောင်းတဲ့အခါကျတော့ကြီးမောင်းကမြန်လိုက်တာတရားမှတ်မကောင်းတဲ့အခါကျတော့ဥအောင်သိအိတ်မြန်ပြောနေသလားမသိဘူးဟုတ်လားတရားမှတ်မကောင်းရင်အချိန်ကကြာတယ်လို့ထင်တာမှတ်ကောင်းရင်ကျတော့အချိန်ကခဏလေးလို့ထင်ရတာနော်အေးအဲ့ဒီတော့အရှိနဲ့အတိကတ်နေတယ်ဆိုရင်တော်ကောင်းမြတ်ချိန်ကတနာကြီးဆိုခဏလေးပြည့်သွားတာအဲတရားကမှတ်မကောင်းဘူးဆိုရင်တော့အာနာကြီးလည်းနောက်မြန်မြန်လဲထားသလားမသိပါဘူးကွာတော်တော်ကိုလုံနေရတာဟုတ်လားအဲ့ဒီလိုတစ်ခါတည်းရင်ကျတော့အဲ့ဒါတော်ကောင်းမြတ်ရေဒါဇံမဝင်လို့အချိန်ကကြာသွားတာဇံဝင်ရင်ခဏလေးပဲတနာကြီးဆိုတော့ခဏလေးကုန်သွားတာအေးအဲ့ဒီတော့ဒါတော်ကောင်းမြတ်ဇံငန်း၅ပါးနဲ့အညီကျိုးစားပြီးတော့အထုံးမယ်ဆိုရင်ကိုယ်လေးချမ်းသာတယ်စိတ်လေးချမ်းသာတယ်ကိုယ်လေးငြိမ်းချမ်းတယ်စိတ်လေးငြိမ်းချမ်းတယ်အဲ့ဒီလိုကိုယ်စိတ်နှစ်ပါးငြိမ်းချမ်းအောင်ဇာနာပစ္စယတတ္တိနဲ့ကျေးဇူးပြုတာဒီလိုမှတ်ရမယ်အဲ့တော့တော်ကောင်းမြတ်ဇံလို့ပြောတဲ့ခါမှာတဲ့အဲ့ဒီဇံကဘယ်နှမျိုးရှိတယ်လဲဆိုရင်ပထမဦးဆုံးတော့အာရမဏုပနေဇံနဲ့တူအောင်တူရင်းပြောရင်အာရမဏဇံပေါ့အာယုတခုလေးကိုစူးစူးဆိုင်ဆိုင်မှတ်နေရင်အဲ့ဒါအာရမဏုပနေဇံအာရမဏဇံလို့ခေါ်တယ်အဲ့တော့ဝင်လေထွက်လေဆိုရင်လည်းဝင်လေထွက်လေကလေးဝယ်သေးသေးချာချာအဲ့ဒါလေးတခုလေးမှတ်နေတာအဲ့တော့စိတ်ဆိုရင်လည်းစိတ်ဆိုရဲအဲ့ဒါလေးတခုလေးကိုပဲမှတ်နေတာဥမာပြင်ပထဝီကတိုင်းဆိုရင်ပထဝီမြေကြီးကိုပဲကြည်ပြီးတော့မှတ်နေတာအဲ့တော့မီးကတိုင်းဆိုရင်လည်းမီးကိုကြည်ပြီးတော့ပဲမီးကိုပဲတခါလေကတိုင်းပညာကိုပဲကြည်ပြီးတော့မှတ်နေတာအာယုတခုလေးကိုစူးဆိုင်ပြီးတော့မှတ်နေတယ်ဆိုရင်အဲ့ဒါတော်ကောင်းမြတ်အာရမဏုပနေဇံလိုခေါ်တာနောက်တာတကူသတော်ကောင်းများ၏လက္ခဏာ၏သုံးပါး ਨੇ ရှုမှတ်ပြီးတော့စင်ញင်ပွားများအထုံးမယ်ဆိုရင်တော့လက္ခဏုပနေဇံအာရမဏုပနေဇံရဲ့လက္ခဏုပနေဇံရဲ့အာရမဏဇံရဲ့လက္ခဏဇံရဲ့ဒီလိုနားလည်လွယ်အောင်ပြောရအာရမဏဇံနဲ့လက္ခဏဇံဆိုတာရှိတယ်အာရမဏဇံဆိုတာကအာယုံတစ်ခုတည်းကိုစူးစူးဆိုင်ဆိုင်ရှုနေတာမှတ်နေတာအာယုံလူတည်းကိုမှတ်နေတာအဲ့တော့မိမိကအထွေကတိုင်းဆိုလို့ရှိရင်မြေကြီးကိုပဲမှတ်နေတာအာဟောကတိုင်းဆိုရင်ရေကိုပဲမှတ်နေတာအဲ့တော့တေဇောကတိုင်းဆိုရင်မီးကြီးပဲမှတ်နေတာမီးဆိုတဲ့အာယုံကြီးကိုပဲမြင်အောင်တေချာမှတ်နေတာအဲ့တော့ဝါယောကတိုင်းဆိုလို့ရှိရင်လည်းလေကိုပဲအဲ့လိုရှုမှတ်နေတာအဲ့ဒီလိုမျိုးအာယုံတစ်ခုတည်းကိုစူးစူးဆိုင်ဆိုင်မှတ်နေရင်အဲ့ဒါအာရမဏုပနေဆံအာရမဏဆံလို့ဒီလိုခေါ်တယ်လက္ခဏုပနေဆံဆိုတာလက္ခဏာကြီး၃ပါးနဲ့တင်းပြီးတော့ရှုမှတ်တာ
လက္ခဏာယေဘယ်နှပါဒုက္ခအနိစ္စလက္ခဏာယေဒုက္ခလက္ခဏာယေအနတ္တလက္ခဏာယေဘယ်နှပါဒုက္ခမမြဲတဲ့သဘောတရားလေးတွေ့ရင်ဘာလက္ခဏာဆင်းရဲတဲ့သဘောတရားလေးကအဆိုးမရကိုမပိုင်ကိုပြုပြင်ခြင်းတို့ပြုပြင်လို့မရတဲ့သဘောတရားလေးကမမြဲတာကဘာလက္ခဏာဆင်းရဲတာကဒုက္ခလက္ခဏာအဆိုးမရကိုမပိုင်ကိုပြုပြင်ခြင်းတို့ပြုပြင်လို့မရတဲ့လက္ခဏာကအနတ္တလက္ခဏာလက္ခဏာဘယ်နှပါအဲ့ဒီလက္ခဏာရေသုံးပါးနဲ့တိတိချာချာမမှတ်ရမလားမှတ်ရမလားခန္ဓာပါဆိုင်ရမယ်ခန္ဓာညံဆိုင်တဲ့အခါကျတော့တတော်ကောင်းများဝင်လေးနဲ့ထွက်လေးကိုတိတိချာချာကြိုးစားပြီးတော့မှတ်တယ်ဝင်လေးကလေးကိုမှတ်လိုက်တဲ့အခါမှလည်းပဲအဲ့ဒီဝင်လေးကလေးဟာတတော်ကောင်းများရဲ့အမြဲတမ်းဖြစ်နေတာလားဖြစ်လိုက်ပြစ်လိုက်ဖြစ်လိုက်ပြစ်လိုက်ဆိုကြတဲ့ကမြဲသလားမမြဲဘူးလားမြဲပါဘူးဩဝင်လေးကလေးကလည်းမမြဲပါလားလို့သိွင့်မရဘူးလားအဲ့ဒါဘာလက္ခဏာအနေအဆလက္ခဏာဝင်လေကလေးကလည်းမမြဲပါလားတဖြစ်ထဲဖြစ်တပြည့်ထဲပြည့်နေပါလားဝင်လေကလေးကလည်းပဲမမြဲပါလားမမြဲပါလားလို့သိနေတာဒီဘာလက္ခဏာကိုသိလိုက်တာအနေအဆလက္ခဏာကိုသိလိုက်တာတဲ့မမြဲတာလေးကိုသိရဆိုရင်ဘာလက္ခဏာအနေအဆလက္ခဏာတို့တက္ကရာကမပေါင်းတော်ကောင်းတို့ရေအဲ့ဒီဝင်လေကလေးကိုတည်တည်ချာချာကြည့်တဲ့အခါကျတော့ဖြစ်လိုက်ပြက်လိုက်မမြဲဘူးဆိုတော့တည်တည်ချာချာစင်ញင်သုံးသပ်ကြည့်လိုက်တဲ့အခါမှာဖြစ်ပြီးတာနဲ့ပြက်သွားတယ်တဲ့အဲ့ဒီလိုပျက်စီးတဲ့သဘောတရားရှိတဲ့အတွက်ကြောင့်ဖြစ်တဲ့တရားအလုံးဟာပြက်ဖြစ်တဲ့တရားအလုံးဟာပြက်ဆိုတော့ပျက်စီးတဲ့သဘောတရားရှိတဲ့တရားအလုံးဟာချမ်းသာသလားစင်ရသလားစင်ရပါဘူး။ဩပျက်စီးတဲ့သဘောတရားရှိတဲ့ဆိုကြတဲ့ကစင်ရတာပေါ့အဲ့လိုပြက်တတ်တဲ့သဘောတရားရှိတဲ့အတွက်ကြောင့်ဆင်းရဲလို့ဒုက္ခလားဒုက္ခလားဒုက္ခပါဘုရား။ဩတတော်ကောင်းမြတ်ဖြစ်တော်လဲဆင်းရဲပြက်တော်လဲဆင်းရဲဆိုတော့အဲ့ဒါဆင်းရဲနေလို့ဒုက္ခတဲ့ဒုက္ခလက္ခဏာလေးလေးသိဝင်မရဘူးလား။မရပါဘူး။အဲ့လိုဒုက္ခလက္ခဏာတွေကိုသိဝင်ရပြီဆိုတော့အဲ့ဒီဒုက္ခကြီးနဲ့တတော်ကောင်းမြတ်ကကြုံညင်တာလားမကြုံညင်တာလား။ဒါပဲမဲ့လို့မကြုံညင်မှုဆိုလို့ရမလားမရပါဘူးဗျာမကြုံညင်မဲနဲ့ကြုံရတယ်မဆုံညင်မဲနဲ့ဆုံရတယ်ကိုပြုပြင်ခြင်းတို့ပြုပြင်လို့မရဘူးဆိုတော့ဒါဆိုရင်ပိုင်လို့လားမပိုင်လို့လားမပိုင်ပါဘူးဗျာအဲ့ဒီလိုမပိုင်တာကိုတော့တတော်ကောင်းမြတ်အတ္တလို့ပြောရမလားအနတ္တလို့ပြောရမလားမမြဲတာကိုဘယ်လိုပြောမလဲအနေစာစီးရတာကိုအဆိုးမရကိုမပိုင်တာကိုမမြဲတာတွေ့ရင်အနေစာစီးရတာတွေ့ရင်ဒုက္ခအဆိုးမရကိုမပိုင်တာတွေ့ရင်ဒုက္ခဩလက္ခဏာဘယ်နှပါဒုက္ခအဲ့ဒီလက္ခဏာရေ၃ပါးဆိုတာဓမ္မယုံထဲမှာမှတွေ့တာလားအမြဲတမ်းတွေ့နိုင်တာလားအမြဲတမ်းတွေ့နိုင်တာဓမ္မယုံထဲတွေ့နိုင်တယ်လို့ဓမ္မယုံပြင်မှာလည်းပဲဒီလက္ခဏာတွေကမမြင်နိုင်ဘူးလားမမြင်နိုင်ပါဘူးခင်ဗျာအေးတော်ကောင်းများရေမကြည့်တဲ့လူမမြင်ဘူးပေါ့ကြည်တော်သူမြင်ဤဆိုသလိုပဲဒီတော်ကောင်းမြတ်ရဲ့လက္ခဏာကြီး၃ပါးဆိုတာကိုယ့်ရဲ့ခန္ဓာကိုယ်ဉာဏ်ကလေးနဲ့ကြည့်ရင်နေရာတိုင်းမှမြင်တယ်အေးဦးဇင်းမြတ်အဲ့တော့ခဏခဏပြောရတာတော်ကောင်းမြတ်ရဲ့တရားနှလုံးသွင်းနေဆိုတာကဒါယောဂီများတည်တည်ချာချာတရားအာမထုတ်တတ်ခင်တော့ကတော့ဒါတော်ကောင်းမြတ်ရဲ့တရားအာမထုတ်တတ်ခင်တော့ကတော့ခက်တာပေါ့အင်းတရားအာမထုတ်တတ်သေးတဲ့အချိန်တော့ကတော့ခက်တာတင်ပလင်ခွေးထိုင်တာကိုမနှဲထိုင်ရတယ်နောက်ထပ်တော်ကောင်းများရဲ့အဲ့ဒီထက်ပိုခက်သွားတာကတော့တင်ပလင်ခွေးထိုင်ရတာကမှတရားလို့ထင်နေတာကပိုခက်တယ်။ဟုတ်ရဲ့လား။အေးတရားဆိုတော့တင်ပလင်ခွေးထိုင်မှမှတ်လို့ရတာဟုတ်ရဲ့လား။အေးအဲ့တော့ဦးဇင်းမြအဲဟိုနေ့ကလည်းပြောခဲ့ပြီးပြီနဲ့တူတယ်စိတ်ပါရင်အိယာဟာစိတ်သာပါပဲဗျာဟုတ်ရဲ့လား။ဘယ်လိုလဲလဲ။ဩစိတ်ပါတဲ့ခါကျတော့ကဲငါအိယာထဲမှာကဲနည်းနည်းတရားမှတ်လိုက်ပါဦးမေဆိုပြီးတော့အိယာထဲမှာလဲနေရင်းနဲ့သူတော်ကောင်းမြတ်လဲလျောင်းနေရင်းနဲ့တရားမှတ်လိုက်တော့အိယာကြီးကဘာဖြစ်သွားလဲရိတ်သာကြီးဖြစ်သွားတာဗျစိတ်မပါတော့လဲရိတ်သာကြီးကအိယာပါပဲဟုတ်တယ်မို့လားအဲဒီတခါတော့ဒီတဏှာကြီးတော့ຢာတူတော့လဲကောင်းဆိုတော့ငါလဲငိုက်လိုက်ပါဦးမေဟုတ်လားအဲ့ဒါတော့ကောင်းမြတ်ကြီးတခါတည်းကြီးမောင်းခေါက်လိုက်တဲ့ခါကျတော့ဟာဒီနေ့တော့မြန်လာပါလားတဲ့မြန်မာပေါ့သူကငိုက်နေတာဟုတ်လားအေးအဲ့ဒီတော့တော့ကောင်းမြတ်ကြီးစိတ်မပါရင်တော့ရိတ်သားကြီးကဘာဖြစ်သွားတာအဲဓမ္မယုံနဲ့ငိုက်လို့သိတ်ကောင်းတာဟုတ်လား
တရားမှရင်ငါရတာတော်တော်အရလာရှိတာနော်အဲ့တော့တော်ကောင်းမြတ်ကြီးအဲ့တော့အတက်ကောင်းအတိကောင်းအတက်ကောင်းနေတက်တယ်ဗျာယောဂီတွေကနော်အရင်တုန်းကတော်ကောင်းမြတ်ကြီးကိုတရားအမထုတ်တတ်ခင်တုန်းကထိုင်ရင်မငိုက်တတ်ဘူးနော်အခုတရားလည်းအာထုတ်ဖို့အတက်ပညာတွေပို့တိုးလာတယ်ဟုတ်လားထိုင်ရင်အိတ်တတ်သွားတယ်ဟုတ်လားအေးအဲ့ဒီတော့ဒါလည်းပဲတော်ကောင်းမြတ်ကြီးတနည်းအားဖြင့်အကောင်းဘက်ကကြည့်ရင်တော့ဒါလည်းကောင်းတာပဲနော်အဲ့တော့ရတဲ့အချိန်ကိုအကောင်းဆုံးဖြစ်အောင်အသုံးချတတ်တာပေါ့အဲ့ဒါအသုံးချတတ်ဖို့ရည်ကြီးတယ်အဲ့တော့ဦးဇင်းမြတ်ဆိုလို့ရှိရင်အခုဒါအခုလိုချိန်မှာဆိုတာကတော့ဒါညာတရားပွဲတွေပါလေတိတ်ပြီးတော့မရှိတဲ့ချိန်ဆိုတော့ဒါတော်တော်ငြိမ်းချမ်းရတဲ့ချိန်ပဲအဲ့တော့ညာတရားပွဲတွေဟောရတဲ့ချိန်ဆိုရင်အဲ့ဒါမနေခင်လည်းပဲအခုလိုပေါ့တရားစကံပွဲတွေတနေ့ကဟောလိုက်သေးတယ်ညာလည်းပဲသွားဟောလိုက်သေးတယ်တခါတည်းဟောပြီးပြန်တော့လေရောက်တဲ့နေရာနေပြီးတော့အဲ့ဒါကြောင်းကအဲ့ဒါမရောက်ရောက်ပြန်လာသေးတယ်ဆိုတော့အဲ့ဒါတော့ကောင်းမြတ်ကြီးဂျုံတဲ့နေရာအဲ့ဂျုံတဲ့နေရာစာဂျုံတဲ့နေရာဂျုံတယ်လို့သွားအဲ့တော့ဒီလိုပဲအဲတခါတည်းအဲ့တော့ညာသွားပြင်အဲ့ဒီချိန်မှာဆိုရင်ညာတရားဝဲတွေရှိတဲ့ချိန်မှာဆိုရင်အဲ့ဒါကားပေါ်ကျင်းရတာများတယ်အဲကားပေါ်ပဲတခါတည်းအဲ့ဒါကားပေါ်ကျင်းတတ်မှမကျင်းတတ်ရင်တော့ခံပြီးတော့အဲ့ဒါကားပေါ်မကျင်းတတ်ရင်လည်းအဲ့ဒါသူမကျင်းရတော့အဲ့ဒါဆိုတော့ဒါကျင်းလို့ရသည်ဖြစ်စီမရသည်ဖြစ်စီနည်းနည်းလေးမှအဲ့ဒါခါလေးညောင်ဆန့်တယ်မှရရဆိုပြီးတော့ဒါကားပေါ်ဒီလိုပဲကျင်းရတာအဲ့တော့အိတ်ပြောတာမပြောတာအသာထားနည်းနည်းတော့နာမည်တော့ပြက်တာပေါ့နော်ဘုန်းကြီးကျင်းနေတယ်ကားပေါ်မှာဘုန်းကြီးကျင်းနေတယ်နာမည်တော့ပြက်တယ်ကိုကတော့စဉ်းစားကြည့်ပေါ့ကားပေါ်တော့ဟုတ်လားနော်အဲ့အဲ့လိုမျိုးလေးအေးအဲ့တော့ကျုံရင်ကျုံတယ်လို့တော်ကောင်းများအဲ့လိုအနာယူဓမ္မသားနဲ့တက်တာလေအဲ့လိုမှမဟုတ်ရင်အဲ့တော့မနဲ့ဟောနေဟောညာဟောနဲ့ဆိုရင်အဲ့လိုမှအနာမယူတတ်ရင်လည်းပဲမတက်တာဘူးပေါ့နော်အဲအဲ့ဒီတော့ဆိုလိုချင်တာကအနိစ္စဒုက္ခအနတ္တလို့ခေါ်တဲ့လက္ခဏာကြီး၃ပါးဟာတော်ကောင်းများဓမ္မယုံနဲ့မှမှဆင်ញင်လို့ရတာမဟုတ်ဘူးဓမ္မယုံအပြင်မှာပဲဖြစ်စီဘယ်နေရာမှာပဲဖြစ်စီဆင်ញင်အဲ့ဒါတော်ကောင်းများတရားကိန်းတာပဲအဲ့တော့အဲ့ဒီအတိကလေးရဖို့ကတော်တော်အရေးကြီးတာဓမ္မယုံနဲ့မှမှတရားမှတ်လို့ရတာလို့ထင်နေတဲ့မြတ်သူဟာတော်တော်ညံ့နေတယ်တော်တော်လူသေးတယ်ပြောရမှာပေါ့ဓမ္မယုံနဲ့မှမှတရားနှလုံးသွင်းလို့ရတယ်ဆိုရင်တော်တော်လူသေးတယ်သူကြိုးစားအောင်မယ်အလေးချင်ရင်အများကြီးလုပ်အောင်မယ်လို့မှတ်လိုက်ပါဘယ်နေရာမှာပဲဖြစ်ဖြစ်တော်ကောင်းမြတ်ရင်မမြဲတာတွေ့တာနဲ့ကိုယ်ကဘလို့သိရမလဲဆိုရင်ဩအနိစ္စတရားပါဆင်းရဲတာတွေ့တာနဲ့ဩဒုက္ခတရားပါလားအစိုးမင်းကကိုမပိုင်ကိုလုံးချင်လို့လုံးလို့မရတာတွေ့တာနဲ့အာအနတ္တတရားတွေဆိုတာမှန်လိုက်တာဒီလိုဖြစ်နေရမမြဲတာတွေ့တာနဲ့အလိုလိုအနိစ္စစင်ရာလေးကိုတွေ့တာ ਨੇ အာဒုက္ခဩအဲ့တော့ကိုမပိုင်တာတွေ့တာ ਨੇ အနတ္တပဲဆိုတာကဘယ်နေရာမှာပဲဖြစ်ဖြစ်အဲ့လိုမြင်နေရမှာဒါကြောင့်ဟိုတနေ့ကပြောခဲ့တာဟောတော်ကောင်းမြတ်ကြီးအဲ့တော့တရားကိုနှလုံးသွင်းတတ်သွားပြီဆိုရင်တော့ဖြင့်နေရာတိုင်းမှာတရားရနိုင်တယ်ဆိုတာအဲ့တော့ဦးဇင်းတို့သာရကအနေနဲ့ပြောခဲ့တယ်ဘဟုပုတ်တိကသောနာထေရီဘေကုဏီမာယီဘေကုဏီမာယီသူ့ရဲ့နာမည်ဒေါ်သောနာအဲ့သူ့ရဲ့နာမည်ဒေါ်သောနာသောနာပေါ့အဲ့ဒီဒေါ်သောနာကြီးကတတော်ကောင်းမြတ်ကြီးသာသမီတွေအများကြီးရှိတာတဲ့အဲ့တော့ဒေါ်သောနာတွေကဒီပြင်လည်းပဲအများကြီးရှိမှာပေါ့အဲ့ဒီအများကြီးတဲ့အများကြီးထဲမှာဒီဒေါ်သောနာကကျန်တဲ့ဒေါ်သောနာကိုကျန်တဲ့ဒေါ်သောနာနဲ့မတူအောင်ဆိုပြီးတော့သူကဒီဒေါ်သောနာကိုဘယ်လိုသတ်မှတ်ထားတယ်လဲဆိုရင်သာသမီတွေအများကြီးမွေးဖွားထားတဲ့ဒေါ်သောနာဒေါ်သောနာကိုပြောနေတာဟာဘယ်ဒေါ်သောနာလဲဒေါ်သောနာတွေကအများကြီးအမောဘူးတဲ့သာသမီတွေအများကြီးမွေးဖွားထားတဲ့ဒေါ်သောနာသာသမီတွေအများကြီးမွေးဖွားထားတာကိုတော်ကောင်းမြတ်ရဲ့ဘဟုပုတ်တိကစာလို့ကြတယ်ဘဟုဆိုတာကအများကြီးပုတ်တိကဆိုတာသာသမီတွေရှိတာဘဟုပုတ်တိကဆိုတာသာသမီတွေအများကြီးမွေးဖွားထားတာအဲကြောင့်သူ့ရဲ့နာမည်ဒေါ်သောနာသာသမီတွေအများကြီးမွေးဖွားထားလို့ရှေ့ကစကလုံးကထပ်ပေါ်သွားတယ်ဘဟုပုတ်တိကဒါကြောင့်ဘဟုပုတ်တိကသောနာထေရီဘေကုဏီမာယီအဲ့ဒီဘေကုဏီမာကြီးဟာအတိတ်ဝေရီကြီးရင်ပြီးတော့မှတော်ကောင်းမြတ်ရဲ့ဒါသာသနာ့ဘောင်ဝင်လာတာသာသမီတွေအများကြီးမွေးဖွားပြီးတော့မှသာသနာ့ဘောင်ဝင်လာတော့သာသနာ့ဘောင်သူနောက်ကျမှဝင်လာတဲ့အခါကျတော့အသက်ကသာကြီးနေတာတိတ်ခါငဲနေတာတိတ်ခါကအဲ့လိုငဲနေတဲ့အခါကျတော့ဘေကုဏီမာအငယ်လေးတွေသူ့ရဲ့သမီးလောက်မြေးလောက်အရွယ်ရှိတဲ့ဘေကုဏီမာအငယ်လေးတွေကသူ့ကိုခိုင်းစားကြတာအဖွားကြီးဆွန်သွားချက်အဖွားကြီးရင်းနှီးသွားတဲ့အဖွားကြီးသွားထင်းသွားခွေစသည်ဖြင့်အဲ့လိုမျိုးခိုင်းတာအဲ့လိုခိုင်းတဲ့ခါကျတော့ဒီဘုဗုဒ္ဓိကသောနာထေရီဘေကုဏီမာကြီးကဩကြည်စမ်းငါသမီးအယွေ
ငါမြေအွေမြလောက်ရှိတဲ့ဘိက္ခုနီမာလေးတွေငါ့ကိုဆရာလုပ်နေကြတာကြည်စမ်းအဲ့တော့ငါအတက်ရွယ်ကြီးရင်မှဝတ်လာတယ်ဆိုပြီးတော့ငါ့ကိုသူတို့ကဒီလိုဆက်ဆံညအဲ့တော့မဖြစ်ဘူးငါတန်တရာစခန်းသိအောင်ကြိုးစားမှဖြစ်မယ်ငါဒီတိုင်းနေလို့တော့မရဘူးကြိုးစားမှဖြစ်မယ်ဆိုပြီးတော့အဲ့ဒီသူ့ရဲ့ပုံမှာမချေမငန်ဆက်ဆံတဲ့ဘိက္ခုနီမာလေးတွေကိုကျေးဇူးတင်ရမှာမချေမငန်ဆက်ဆံတ
Yinu Dene in a Trogomia, Yinu Bogli Udumina. Yinu Bogli Gilade Kahaja, Yinu Boga, the Web Bola Light, the Boga Yoga Light, the Web Bola Light, the Web Yoga Light, and I would change in a two other party. Ha, Jesus, Yinu Bolidia and Mamiavana. The Web Yoga Light, the Web Yansadu Light, the Web Bola Light, the Web Yoga Light, the Web Yansadu, Ha, Mamiavala, Mamiavala, so. Yinu Bojibianole, Mamievu. ทุกขณะเปลี่ยนจิไล่တော့ဟာငါခန္ဓာလည်းမမြဲပါလားဩဒီယင်းဥပွဲကိုကြည်တာကြည်လိုက်တာနဲ့မမြဲတဲ့သဘောတွေ့ပြီးတော့ทุกขณะဝဉ္ဉ္ဆိုက်ကြည်လိုက်တော့ဩငါခန္ဓာလည်းပဲမမြဲပါလားအဲ့ဒီမမြဲတဲ့တရားတွေအားလုံးဟာသရောကောင်းမြတ်ကြီးမစင်းရတာလားစင်းရတာလားစင်းရတာပြတ်တဲ့သဘောတရားရှိတယ်ဆိုတော့စင်းရတာပဲအဲ့ဒီစင်းရတဲ့တရားဒီပင်လင်းသရောကောင်းမြတ်ကြီးပြုပြင်ပြောင်းလဲလို့မညာဘူးဆိုတ
ကျူးစားပြီးတော့ဆင်ញင်လိုက်တဲ့ခါကျတော့အဲ့ဒီမှာသောနာထေရီဘိက္ခုနီမကြီးဘူပုဒ္ဓိကသောနာထေရီဘိက္ခုနီမကြီးဟာရှင်ဥတေယင်းနဲ့ခန္ဓာဉာဏ်ရောက်ပြီးတော့ယဟနာမကြီးဖြစ်သွားတာရှင်ဥတေယင်းနဲ့ခန္ဓာပေါ်ဘာရောက်တာယဟနာပေါ်အဲအဲ့ဒါကြောင့်တော့ကောင်းများကိုပြောတာဒါကြောင့်တရားဆင်ញင်နေဆိုတာဓမ္မယုံနဲ့မာမတရားမှတ်လို့ရတာလို့ထင်ထားရင်တရားတက်ဖို့မလွယ်သေးဘူး အပြင်လောကမှာမြင်မြင်သမျှတွေ့တွေ့သမျှကြားကြားသမျှမမြင်တာတွေ့တာနဲ့အော်အနိစ္စပါလားစင်းရာလေးကိုတွေ့တာနဲ့အော်ဒုက္ခပါလားအစိုးမရကိုမပိုင်ကိုပြုပြင်ရလို့ပြုပြင်လို့မရကိုလိုလဲမလိုက်ကိုအကြိုက်လဲမဆောင်တဲ့သဘောတရားတွေ့တာနဲ့အော်အနတ္တလက္ခဏာမှန်လိုက်တာအနတ္တဆိုတာမှန်လိုက်တာမှန်လိုက်တာလို့ဆိုပြီးတော့ဉာဏ်ကောင်းကလေးငြိမ့်နိုင်အောင်ကြိုးစားရမှာအဲ့ဒါဆိုရင်တော့တတော်ကောင်းမြတ်ရဲ
အဲ့ဒါဆိုတော့မငြိမ်းချမ်းတာလားငြိမ်းချမ်းတာငြိမ်းချမ်းတယ်အဲ့ဒါဆိုရင်အလုံးအလုံးကိုငြိမ်းချမ်းသွားပြီအဲ့ဒီလိုမျိုးတော်ကောင်းမြတ်ရဲ့တရားအသိနဲ့နေထက်မှအဲ့ဒါတော်ကောင်းမြတ်မြတ်တော်နေခြင်းလို့ခေါ်တာတရားနဲ့နေတာကိုပါတယ်လေမြတ်တော်နေခြင်းတရားနဲ့နေတာလားတရားနဲ့နေတာအဲအာယုံကံမကုန်နေနဲ့ပျော်ပန်းနေရင်တော့အဲ့ဒါကမြတ်တော်နေခြင်းလို့ပြောလို့မရဘူးပြတရားလေးနဲ့နေနေတာအဲ့ဒါမြတ်တော်နေခြင်းပါပဲအဲ့ဒါကိုဖြင်မဝိဟာရလို့ခေါ်တာပေါ့ပါတယ်လေဖြင်မဆိုတာကမြတ်တော်ဝိဟာရဆိုတာနေခြင်းဖြင်မဝိဟာရဆိုတာမြတ်တော်နေခြင်းနဲ့ဖြင်မကြီးတွေကဲ့သို့မြတ်တော်နေခြင်းအဲ့ဒါဖြင်မဝိဟာရပဲတရားနဲ့နေလို့လားတရားနဲ့နေလို့လားတရားနဲ့နေလို့ပါအဲတရားနဲ့နေလို့တော်ကောင်းများကအပြင်လောကမှာရောက်ရင်လည်းပဲမမြဲတာတွေ့တာနဲ့ဩအနိစ္စတရားပဲဆင်းရဲတာတွေ့တာနဲ့ဩဒုက္ခတရားပဲအစိုးမရကိုမပိုင်ကိုပြုတ်ပြင်းနေတယ်လို့ပြုတ်ပြင်းလို့မရတာတွေ့တာနဲ့ဩအနတ္တတရားပဲဆိုရင်တော့ခန္ဓာပေါ်ဉာဏ်ရောက်သွားတယ်အေးအဲ့ဒါဆိုတော့ဒီလိုလက္ခဏာရေးသုံးပါးနဲ့တော်ကောင်းများကရှုမှတ်တတ်သွားပြီပွားများတတ်သွားပြီအာထုတ်တတ်သွားပြီဆိုရင်လက္ခဏုပနိစ္စံလို့ခေါ်တာစောစောကအာယုန်တစ်ခုတည်းကိုစူးစူးဆိုက်ဆိုက်မှတ်ရင်တော့အာရမဏုပနိစ္စံလက္ခဏာရေးသုံးပါးနဲ့ရှုမှတ်နေရင်တော့လက္ခဏုပနိစ္စံအဲ့တော့ဒါကိုတော်ကောင်းမြတ်ဖြောင့်ပြောရင်အာရမဏုပ္ပနိသံဆိုတော့အာယုန်တကူတဲကိုစူးဆိုင်မှတ်တာဆိုတော့တမထဇံပေါ့အဖြောင့်ပြောတော့ဗါတယ်လေလက္ခဏုပ္ပနိသံဆိုတော့လက္ခဏာရေသုံးမှန်းနဲ့ရှုမှတ်ပွားများအထုတ်တယ်ဆိုတော့အဲ့ဒါဝိပဿနာဇံပေါ့တမထဇံနဲ့ဝိပဿနာဇံလို့ဇံဘယ်နှမျိုးနှမျိုးရှိတာပြတော်ကောင်းမြတ်အာယုန်တကူတဲမှတ်နေရင်တမထဇံအဲ့တော့လက္ခဏာရေးသုံးပါးနဲ့တော်ကောင်းမြတ်မမြဲတာတွေ့တာနဲ့အနိစ္စဆင်းရဲတာတွေ့တာနဲ့ဒုက္ခအစိုးမရကိုမပိုင်တာတွေ့တာနဲ့အနတ္တဆိုရင်ဘာဇံဝိပဿနာဇံပြတော်ကောင်းမြတ်ဝိပဿနာအလုပ်တရားအားထုတ်နေတာလေပဲအဲ့ဒါဇံဝင်နေတာပဲအခုယောဂီများကဝိပဿနာတရားအလုပ်တွေကြိုးစားပြီးတော့အားထုတ်နေတာဝင်လေနဲ့ထွက်လေလေးကိုကြိုးစားပြီးတော့မှတ်နေတယ်အဲ့ဒီလိုကြိုးစားမှတ်နေတဲ့အခါမှာဝင်လေကလေးကိုမှတ်နေရင်လည်းဟာဝင်လေကလေးကအမြဲတမ်းဖြစ်နေတာမဟုတ်ပဲနဲ့သူလည်းဖြစ်လိုက်ပြက်လိုက်ပေါ်လိုက်ပြောက်လိုက်ဟာသူလည်းမမြဲပါလားဆိုတော့နေစာလားအနေစာအနေစာ
အဲ့ဒီအနေစာတရားတွေအပျက်စီးတတ်တဲ့သဘောတရားရှိတယ်ဆိုကြတဲ့ချမ်းသာနေသလားဆင်းရဲဆင်းရဲပါဘူး။ဩော်ဒါဆိုဝင်လေလေးကသတော်ကောင်းမြတ်ဆင်းရဲတယ်ဆိုတော့ဒုက္ခလားဒုက္ခလားဒုက္ခပါဘူး။အဲ့ဒီဒုက္ခလေးပျက်စီးတတ်တဲ့အတွက်ကြောင့်နဲ့ဖြစ်ပေါ်သွားတဲ့အဲ့ဒီဒုက္ခကလေးကိုသတော်ကောင်းမြတ်ကမကြုံညင်ဘူးဆိုလို့ရသလားမရပါဘူး။အဲ့ဒါပိုင်လို့လားမပိုင်လို့လားမပိုင်ပါဘူး။ဒါဆိုဝင်လေကလေးကအတ္တလားအနတ္တလားမနာပါဘူးမမြင်တာကအနေစာစင်ရတာကဒုက္ခအစူးမရကိုမပိုင်တာကအနတ္တလားလက္ခဏာဘယ်နှပါဒုက္ခဟောတရကောင်းမြတ်ဝင်လေကလေးကိုစောစောတရကောင်းမြတ်ကဝင်လေကလေးကိုတဲ့တကယ့်ကိုစူးစူးဆိုင်ဆိုင်မှတ်လိုက်တာနဲ့ဝင်လေကလေးရဲ့အဖြစ်နဲ့အပျက်ကိုတရကောင်းမြတ်ကမြင်အောင်ရှုမှတ်နိုင်တဲ့အခါကျတော့ဝင်လေကလေးကလည်းတဖြစ်ထဲဖြစ်တပြည့်ထဲပြည့်နေပါလားဆိုတော့မမြဲလို့အနေစာစင်ရတာတွေ့လို့ဒုက္ခအစိုးမရကိုမပိုင်တဲ့သဘောတရားလေးကိုတွေ့လို့အနတ္တအခုတော်ကောင်းမြတ်ပဲဘယ်အာယုံကိုရှုနေတာဝင်လေကိုရှုနေတာဘယ်သူကိုရှုနေတာဝင်လေကလေးကိုရှုနေတာထွက်လေကိုရှုနေတာဟုတ်ရဲ့လားဝင်လေကလေးကိုရှုလိုက်တာနဲ့ဝင်လေကလေးကသတော်ကောင်းမြတ်ရဲ့ဝင်လေလို့မှတ်လိုက်တာနဲ့သတော်ကောင်းမြတ်ရဲ့မရှိတော့ဘူးပြည့်နေတယ်တခါလေတပွားပွားတမွားမွားဖြစ်ပြီးတော့ပြည့်နေတယ်ဖြစ်ပြီးတော့ပြည့်နေတယ်ဝင်လေကလေးကလည်းဖြစ်ပြီးတော့ပြည့်နေတယ်ဆိုတော့မမြဲတာတွေ့ရင်အနေအဆဆင်းရဲတာတွေ့ရင်ဒုက္ခအဆုမရကိုမပိုင်တာတွေ့ရင်လက္ခဏာဘယ်နှပါဒုက္ခအဲ့ဒါတခါတရံပဲမှတ်ရမှာလားအချိန်ချင်းပွားမှာအချိန်ချင်းပွားရင်ဖြစ်နေအပြည့်မထင်ရှားဘူးလားဖြစ်ပြက်ကပါတိစာဘုရားတိစာပါဗျာ။ဩမြင်တဲ့ဉာဏ်ကအလိုလိုသိတာကဘုရားတိစာပါဗျာ။နှောင်းခန္ဓာမလာတာကဘုရားတိစာပါဗျာ။ဩတရောကောင်းမြတ်ဏိရောဓသစ္စာမဆိုင်ဘူးလား။ဆိုင်ပါတယ်။ဏိရောဓသစ္စာဆိုင်တာတည်းတဲ့ဘယ်အာယုံကိုတရားမှတ်လို့လဲဆိုတော့ဝင်လေကလေးကိုတရားမှတ်လိုက်လို့ထွက်လေကလေးကိုတည်တည်ချာချာစူးစူးဆိုင်ဆိုင်မှတ်မယ်ဆိုရင်ထွက်လေကလေးကလည်းဖြစ်ပြီးမပြည့်ဘူးလားဒါဆိုရင်မြဲလို့လားမမြဲလို့လားမမြဲပါဘူးဒါဆိုရင်နေစာလားအနေစာလားမနေစာပါဘူးအနေစာတရားတွေအားလုံးဟာတော်ကောင်းမြတ်ရဲ့ဖြစ်ပြီးတော့ပြည့်တဲ့သဘောတရားရှိတဲ့အတွက်ကြောင့်ဒုက္ခလားဒုက္ခလားဒုက္ခပါဘူးဒုက္ခတရားတွေအားလုံးမကြုံညင်ဘူးဆိုလို့ရမလားမရပါဘူးအဲ့လိုမရတာဒီပိုင်လို့လားမပိုင်လို့လားမပိုင်ပါဘူးအတ္တလားအနတ္တလားမနေပါဘူးမမြဲတာကအနေစာစင်ရတာကဒုက္ခအဆုမရကိုမပိုင်တာကအနတ္တလက္ခဏာဘယ်နှပါဒုက္ခအဲ့ဒီလက္ခဏာ၏၃ပါးကိုခဏခဏကြိုးစားပြီးတော့ပွားများမယ်ဆိုရင်အဖြစ်နဲ့အပျက်ကိုမမြင်ရမှလားမြင်ရမှာအဖြစ်နဲ့အပျက်ကိုပိုင်းပိုင်းနိုင်နိုင်မြင်ပြီးဆိုတာနဲ့ဖြစ်ပျက်ကဘာသစ္စာဒုက္ခမြင်တဲ့ဉာဏ်ကအနတ္တသီရာကဒုက္ခနောင်ခန္ဓာမလာတာကဏိရောဓသစ္စာပါဗျာ။ဩတရကောင်းမြတ်ဝင်လေလေးကိုမှတ်ရင်လည်းပဲအဲ့ဒီတော့ဏိရောဓသစ္စာဆိုင်တယ်လို့ထွက်လေကလေးကိုမှတ်ရင်လည်းပဲအဲ့ဒီအတိုင်းဏိရောဓသစ္စာကိုမဆိုင်နိုင်တာလားဆိုင်နိုင်တယ်။ဆိုင်နိုင်ပါဗျာ။အဲ့ဒီလိုလက္ခဏာရေး၃ပါးနဲ့တင်ပြီးတော့ရှုမှတ်ပွားများအားထုတ်တာကိုလက္ခဏုပနေဆံတဏှာဖြင့်ပြောရင်ဝိပဿနာဇံပေါ့။ပါဇံနဲ့လေဝိပဿနာဇံအာယုံတစ်ခုတည်းမှတ်ရင်တော့သမထဇံအဲ့တော့လက္ခဏာရေး၃ပါးတင်မှတ်ရင်တော့ဝိပဿနာဇံဆိုပြီးတော့အဲ့ဒီဇံနေနဲ့တော်ကောင်းမြတ်ကြီးကြိုးစားပြီးတော့ရှုမှတ်ပွားများအားထုတ်လိုက်တဲ့အခါကျတော့ကိုယ်လေငြိမ်စိတ်လေငြိမ်ပြီးတော့ခိလေသာတွေမလာတဲ့အခါကျတော့ကိုယ်စိတ်နှပါလုံးငြိမ်ပြီးတော့အေးချမ်းနေတာအဲ့ဒီလိုအေးချမ်းအောင်ဇာနာပစ္စယတတ္တိနဲ့ကျေးဇူးပြုတာဇံငါ၅ပါးနဲ့အညီ၇ပါးနဲ့အညီကြိုးစားပြီးတော့အားထုတ်နေတဲ့အခါကျတော့တော်ကောင်းမြတ်ကြီးတခါတဲ့မိမိရဲ့စိတ်ကလေးဟာကိုယ်စိတ်နှစ်ပါးလုံးဟာငြိမ်ပြီးတော့အေးချမ်းနေတာ။အော်အေးချမ်းလိုက်တာ။အေးချမ်းလိုက်တာဆိုပြီးတော့တော်ကောင်းမြတ်ကြီးတခြားနဲ့ပြောတာလားတရားနဲ့ပြောတာလား။အေးတရားနဲ့ပြောနေတာတော်ကောင်းမြတ်ကြီးအဲ့ဒီလိုအစဉ်မျိုးရောက်သွားပြီဆိုရင်တော့တရားမှတရားဖြစ်သွားပြီ။ကျန်တာတွေကိုအမကြတော့ဘူးနော်။ဒါကြောင့်အဲ့ဒီလိုအနေထားမျိုးလေးရောက်အောင်မရောက်သေးတဲ့ယောဂီတော်ဇင်းတွေကကြိုးစားရမယ်။ရောက်ပြီးသားယောဂီတော်ဇင်းတွေကလည်းဒီထက်မှတ်ကတဆင့်နဲ့တဆင့်မြင့်တဲ့မြင့်အောင်မကြိုးစားရမှလားကြိုးစားမလား။အေးဒီထက်မှတ်ကတဆင့်နဲ့တဆင့်မြင့်တဲ့မြင့်ရင်းတဲ့ရင်းအောင်ချင်းချင်းကြိုးကိုပွားများအထောက်နိုင်ရတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒိနာမမိမလျောမဖို့မတန်ထက်တန်သောအပမရာတတိတရားဖြင့်တံပါတိထကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်သတည်ကေအိမာယသမီးမာ